Realme 7i, 64 megapixel power master, Realme smartphone. Dare to leap.ပြီးခဲ့တဲ့ရက်ပိုင်းကတိုက်ပွဲတွေကြောင့်မိုးကုတ်မြို့ကယာယီစစ်ပေးဆောင်စခန်းတွေမှာထွက်ပြေးခိုလုံနေကြတဲ့ပြည်သူလူထုအများစုကနေရပ်ကိုပြန်နေကြပြီဖြစ်ပါတယ်။ဒီသတင်းကိုတော့ခွန်စောဦးကပေးပို့ထားပါတယ်ရှင်။မန္တလေးတိုင်းမိုးကုတ်မြို့နယ်အတွင်းကိုဝင်ရောက်လှုပ်ရှားလာတဲ့တရနာနယ်တန်းတပ်ဖွဲ့တွေကစစ်ကြောင်းနေနဲ့မြမတပ်မတော်တို့ကြားပြီးခဲ့တဲ့နိုဝင်ဘာလကထိတွေ့ပစ်ခတ်မှုတွေရှိခဲ့ပါတယ်။အဲ့လိုထိတွေ့မှုဖြစ်ပွားရာအနီးနားကျေးရွာတွေကပြည်သူတွေဟာမိုးကုတ်မြို့ပေါ်ကိုတိမ်းရှောင်လာခဲ့ပါတယ်။လက်ရှိစည်ရေးချင်းတွေတည်ငြိမ်နေတာကြောင့်တိမ်းရှောင်လာတဲ့ပြည်သူအများစုဟာနေရပ်ပြန်နေကြတာပါ24ရက်နေ့တုန်းကတော့ဒီ DNL အဖွဲ့နဲ့တပ်မတော်နဲ့ကျွန်တော်တို့မိုးကုတ်မြို့ရဲ့မြောက်ဖက်ပိုင်း6မိုင်กว่าလောက်မှာတော်တဲ့တနေရာမှာထိတွေ့မှုရှိတယ်ပေါ့နော်အဲ့ဒီတွေ့အဲ့ဒီပတ်ဝန်းကျင်မှာရှိတဲ့ရွာတွေကဒီရဲ့ဘေးရန်တွေကိုကြောက်ရွံ့ပြီးမှတိုက်ပွဲရှောင်လာခဲ့တာရှိပါတယ်မိုးကုတ်မြို့ပေါ်ကိုအခုတော့မနေ့ကစပြီးမှတိုက်ပွဲဆောင်နေတဖြည်းဖြည်းနဲ့ဒါပြန်သွားပြီလို့ဒါကျွန်တော်တို့ကြားပါတယ်ဥပမာလဲဒီအခြေအနေလေးတွေကဒါရွာပေါ်မှာဖြစ်တာမဟုတ်တော့လေအဲ့တော့အားလုံးပြန်သွားတဖြည်းဖြည်းနဲ့ပြန်နေပါပြီတချို့လဲဆွေမျိုးအိမ်တွေမှာတော့ရှိအောင်ပါပါတရားနာနေစစ်ကြောင်းတွေဟာအရင်ကမိုးကုတ်မြို့နီးတဝိုက်ကျေးရွာတွေကိုဝင်ရောက်လှုပ်ရှားတာမရှိခဲ့ဘူးလို့ဒေသခံတွေကပြောနေကြပါတယ်အခုလိုမြို့နေဝင်းကျင်ကိုဝင်ရောက်လာပြီးလုပ်ငန်းရှင်တွေနဲ့ပြည်သူလူထုတွေကိုဖမ်းဆီးခေါ်ဆောင်တာအခုကောက်ခံတာတွေရှိနေတာကြောင့်ဒေသခံပြည်သူတွေဟာစိုးရိမ်ထိတ်လန့်နေကြပါတယ်။ငါကဆိုလို့ရှိရင်ဒီလိုမျိုးလက်နက်ကင်ဖွဲ့တွေကဝင်လာတာမျိုးကျွန်တော်တို့မှမရှိပါဘူး။အခုဒီလိုဝင်လာတဲ့အခါကျတော့မြို့လူထုတွေကတော့ကြောက်ရွံ့နေကြတာပေါ့နော်။ထိတ်လန့်ကြတယ်။တချို့တော့ဒီခေါ်ဆောင်သွားပြီးတော့မှအဲလိုခုံကောက်တာတွေကတော့ကြားပါတယ်။တို့တော့ညာလေဘယ်လောက်ပြရတယ်ဝါပြရတယ်ဆိုတော့ကျွန်တော်တို့အတိအကျတော့မသိပါဘူး။ဒါဒီဝင်လာတဲ့ခါကျတော့ကျွန်တော်တို့ဒီမြို့ရဲ့ဟိုပါဘောလုတ်တဲ့လုပ်ငန်းပေါ့နော်ဒီကြောက်ကုန်တဲ့ဝယ်စားတွေဆိုလို့ရှိရင်လည်းကြီးလန့်စားစားပေါ့နော်ကြီးလန့်စားစားတွေတွားရပါတယ်လုတ်ရပါတယ်။အခုလိုစစ်ပွဲတွေရဲ့နောက်ဆက်တွဲဆိုးကျိုးတွေကိုညှော်နေနိုင်ဖို့ဆိုရင်ဆွေးနွေးညှိနှိုင်းအပြေရှာမှဖြစ်မယ်လို့ပြည်သူ့လွတ်တော်ကိုယ်စားလှယ်ကပြောပါတယ်။တနိုင်ငံလုံးပေါ့ဒါလက်နက်ကင်အဖွဲ့အစည်းတွေအားလုံးကျွန်တော်တို့စပွဲဝိုင်းပေါ်မှာအဖြေရှာပြီးမှပဲကျွန်တော်တို့နောက်ဆုံးညှိနှိုင်းဆွေးနွေးမှအဖြေထွက်မှာပါဒီလိုကတော့တစ်ချိန်မဟုတ်တစ်ချိန်တော့လေဒီလိုထိတွေ့နေမယ်လို့တော့ဒါကျွန်တော်တို့ယူဆပါတယ်လက်ရှိချိန်ဒီမိုးကုတ်မြို့နယ်မိတဝိုက်မှာစီးရေးလှုပ်ရှားမှုတွေရှိနေစေဖြစ်ပါတယ်ကျွန်တော်ခွန်စောဦးပါ